ါပါရှင်ပရိသတ်များရှင်ဒီနှစ်မှာတက္ကသိုလ်စတက်မီပထမနှစ်ကျောင်းသားကျောင်းသူတွေကလည်းတက္ကသိုလ်ကျောင်းသားဘဝကိုဖျက်ဆီးရတော့မှာမို့လို့ရင်ခုန်နေကြသလိုအတန်တစ်ကိုဖျက်ကူးကြမယ်လူငယ်တွေကြတော့လည်းရင်ခုန်မှုတစ်မျိုးပေါ့နော်အနည်းဆုံး၄နှစ်ကနေ၆နှစ်၇နှစ်လောက်ထိဖြတ်တန်းရမယ်။ကုရဲ့တက္ကသိုလ်နည်းရလေးတွေကိုအတိတ်ပဲရှိရှိကုံဆုံနိုင်မှုအထောက်အကူဖြစ်စေနိုင်မယ့်နည်းလမ်းလေးတချို့ကိုမင်းမင်းအနေနဲ့ share လုပ်ပေးချင်ပါတယ်။အခုစီစဉ်လေးမစားခင်မှာကျမတို့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ video အသစ်တွေတင်ရင်လည်းသိရှိအောင်လို့ညာဘက်ကခန်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ video ကို youtube မှာပုံမှန်တင်ဆက်ပေးနေပါတယ်။ဟုတ်ကဲ့ပါတက္ကသိုလ်ကျောင်းသားဘဝကိုဖြတ်တန်းခဲ့ပူတဲ့သူတိုင်းဟာဘဝမှာတစ်ချိန်တစ်ခါလောက်တော့တက္ကသိုလ်နည်းရတွေကိုပြန်လည်ဆွမိကြတာပါပဲ။ဒါဆိုရင်တက္ကသိုလ်ကျောင်းသားဘဝကိုအတန်းထဲမှာပဲစရီလုံရင်အတန်းတွေတရင်ကုန်ဆုံးသွားမှာလား။ဒီလိုဆိုရင်တော့အရန်နှမျိုးဖို့ကောင်းတာပေါ့နော်။အခုနောက်ပိုင်းလူငယ်တွေမှာဆိုရင်အခွင့်အလမ်းတွေအများကြီးရှိပါတယ်။ငယ်ရွယ်နှုန်းနေပြီးတော့လွတ်လပ်မှုတွေနဲ့ပြည့်နေနေတယ်။တက္ကသိုလ်ကျောင်းသားဘဝဟာကိုယ့်ရဲ့အနာဂတ်ကိုမသိမသာရောတိတိတတ်တာရောပုံဖော်ပေးပါတယ်။ဒါကြောင့်ပထမအနေနဲ့ရည်ကြထားပါအားလုံးစိတ်ဝင်စားမဲ့အချက်လေးနဲ့စပြောကြတာပေါ့နော်တက္ကသိုလ်တက်နေစဉ်ကာလအတွင်းမှာရည်စားလေးတစ်ယောက်လောက်တော့ထားကြည့်တင်ပါတယ်တက္ကသိုလ်မှာ FA ဖြစ်နေလာပြီးတော့ကျောင်းပြီးသွားတဲ့သူတွေဘာအောင်နောင်နာရဆုံးလဲလို့မေးကြည့်လိုက်ရင်တော်တော်များများရည်စားမထားမိတာနောင်နာရဆုံးလို့ပြောကြပါတယ်ကျောင်းပြီးသွားလို့အလုပ်ထဲရမှာချစ်သူရည်စားထားရတာနဲ့ကျောင်းသားဘဝမှာထားရဲ့ရည်စားနဲ့ဆိုမတူပါဘူးတက္ကသိုလ်ကျောင်းသားဘဝမှာမရှိအတူရှိတူချစ်သူလက်ကိုတွဲပြီးတော့လူငယ်ပြီးပြီးပျော်ရတဲ့ပျော်ရွှင်မှုမျိုးဟာလုပ်ငန်းခွင်ထဲရောက်လာရင်အချိန်မပေးနိုင်တော့တာနဲ့ငငယ်ကားလောက်မလွတ်လပ်နိုင်တော့ပါဘူးအချက်ဆိုတာလူတိုင်းနဲ့မကင်ပါဘူးအချက်ကိုခံစားကြည့်ရတာတွေအသေးတွေကြွေးကြည့်ရတာတွေကလည်းကြုံတွေ့ဘူးတင်ပါတယ်ဒါပေမဲ့လည်းဘေးအရာမဆိုးအတိုင်းအတာဆိုတာရှိတဲ့နာမို့လို့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်စီကံရှိရှိနဲ့အချစ်ကိုခံစားဖို့လိုတယ်ဆိုတာသတိချက်စရာပါနော်နံပါတ်1အနေနဲ့အားကစားလုပ်ပါကျမတို့ကျောင်းထက်တုန်းကအားကစားမလိုက်စားခဲ့မိတာနည်းနည်းတော့နောင်နာရမိနေကျမတို့တုန်းကကျောင်းမှာဘောလုံးအသင်းလောက်ကလွဲလို့တခြားအားစားအသင်းဖွဲ့ရများများဆဆမရှိသေးတာကြောင့်လဲပါပါတယ်မမရရအားကစားလုပ်ခဲ့တာဆိုလို့ကျူတူရီရဲ့အချိန်နောက်ကျလို့အသက်ကုန်ပြေးခဲ့တာပဲရှိမယ်ထင်တာပဲဝမ်းသာစရာကောင်းတာဘောလုံးချက်တောင်းဘတ်စကတ်ဘောရီကူစသဖြင့်အားစားအသင်းဖွဲ့တွေလည်းများပြားလာတာတွေ့ရပါတယ်။အားစားတစ်ခုခုကိုပုံမှန်လိုက်စားပေးခြင်းဟာစိတ်ထည့်ရအောင်ပါရင်းချက်လာစေတာတော့ငင်းဆူစရာမရှိပါဘူး။နံပါတ်3အနေနဲ့အသင်းအဖွဲ့တွေမှာပါဝင်ပါ။အသင်းအဖွဲ့တွေမှာတက်ချောက်စွာပါဝင်လှုပ်ရှားခြင်းဟာကျောင်းသားဘဝမှာတော့မတိတာပါပဲ။ပြင်ပလောကတွေရောက်သွားတဲ့အချိန်လုပ်ငန်းခွင်တွေမှာဝင်ရောက်လုပ်ကန်ရတဲ့အချိန်မျိုးတွေမှာအကျိုးရှိပါတယ်။တက္ကသိုလ်တွေမှာကျောင်းသားလူငယ်တွေဖွဲ့စည်းထားကြတဲ့ music club, english club, စာရေးကလပ်တွေအပြင်အနုပညာအသင်း၊စာပေအသင်း၊ဘာသာရေးအသင်း၊စေနာဝန်ထမ်းအသင်းစသဖြင့်အသင်းဖွဲ့တွေအမျိုးမျိုးရှိပါတယ်။ဒီလိုအသင်းဖွဲ့တွေမှာပါဝင်လိုက်ခြင်းဟာပျော်ဖို့လည်းကောင်းတယ်လို့ကျောင်းသားဘဝရဲ့လွမ်းမောစရာအမတ်တရအဖြစ်လည်းလှပစွာကြံ့ရှိနေအောင်ပါပါ။ဒါကြောင့်ကိုယ်ကိုပါဝင်ဖို့ဖိတ်ခေါ်တဲ့အသင်းဖွဲ့များရှိရင်တွေ့ဝင်နေပဲပါဝင်လှုပ်ရှားကြည့်ဖို့အပြည့်အဝအားပေးပါနဲ့။နံပါတ်၄အနေနဲ့စီနီယာဂျူနီယာတွေနဲ့မိတ်ဖွဲ့ပါတက္ကသိုလ်ဘဝမှာစီနီယာဂျူနီယာအချင်းချင်းရင်းနှီးမှုကလည်းအရေးကြီးပါတယ်တက္ကသိုလ်ရောက်လာတဲ့အခါမှာငယ်ရလူဆရာမတွေကအသေးစိတ်စာမသင်တော့ပါဘူးကျမတို့သိကျင်တဲ့ပညာရဆိုင်ရာဗဟုသုတတွေလုပ်ငန်းခွင်အတွေ့အကြုံတွေသာမကဘယ်လိုကောင်လေးတွေကိုရှောင်သင့်နေဆိုတာကအစပါကျမတို့ရှိရာစီနီယာတွေဇီယာပဲပြန်တင်ရတာများပါတယ်ဒါအပြင်တက္ကသိုလ်မှာရှိတဲ့စီနီယာဂျူနီယာဆက်ဆံရာကိုယ့်ရဲ့ရှေ့လျှောက်လေးအထောက်အကူဖြစ်အောင်မှအမှန်ပါပဲနံပါတ်5အနေနဲ့အဆောင်နေပါမိဘတွေနဲ့အိမ်မှာအတူနေပြီးကြောင်းတက်နေတဲ့သူတွေထပ်ဆိုင်ရင်နေရလာပြီးကြောင်းတက်တဲ့ကျောင်းသားတွေအများစုကတော့အဆောင်နေကြမှာပါတချို့လည်းမိဘတွေနဲ့အတူနေလို့ရပေမဲ့အဆောင်နေရတဲ့အရာတာကိုကြိုက်လို့တက်တက်လာနေကြတာလည်းမြင်မှုပါတယ်အဆောင်နေရတဲ့သူတွေအတွက်အစအစအရာရာမိဘအိမ်လောက်လွယ်ကူမှာမဟုတ်တလို့အမေလက်ရောက်လဲလွမ်းမောနေမိမှာပါဘဝကိုကိုယ်တိုင်ရုန်းကန်ရတော့မှမို့လို့ခက်ခဲကြမ်းတမ်းနေမှာအမှန်ပါပဲ။ဒါပေမဲ့လူငယ်ဆန်တဲ့လွတ်လပ်မှုတွေတဆောင်နေနေတင်ငယ်ချင်းတွေနဲ့ဖြတ်တန်းရတဲ့အမှတ်တရတွေဆိုတာလေအဆောင်နေကျောင်းသားတွေအတွက်လည်းအဖိုးမဖြတ်နိုင်တဲ့ရန်နာတွေပါပဲ။ညဘက်အဆောင်ရှိရာဂီတာတန်တွေရဲ့တန်ဖိုးကိုကျမတို့လူအဆောင်သူတွေထက်ဘယ်သူများပိုပြီးနားလည်နိုင်မလဲရှင်။နံပါတ်6အနေနဲ့စာကြိုးစားကြည့်ပါ။တနည်းပတ်လုံးပြောပါလာပြီးစာမဝဲရက်တွေမှာမအိပ်တာမျိုးကြုံဘူးလား။one subject one night ဆိုတာတကယ်တော့လုံးဝမလုပ်သင့်တဲ့အရာပါ။ဘာသာနေတဲ့မိသားတွေမှာတော့ပြဿနာမရှိပေမယ့်
ရှိပါတာကိုပါတာဆေပါတာကျော်နှစ်ဘက်ကျော်သုံးဘက်တလနီပါလောက်ထိစာမွေးဖြေတာမျိုးတွေမြင်ဘူးပါတယ်အိပညာတွေဆက်လာတဲ့အခါမှာခန္ဓာကိုယ်အတွက်စူးစူးများလွန်အောင်ဝမ်စက်ချက်ဝမ်နိုင်လို့တဲ့အလေးထားအောင်ရှောင်ကျဉ်သင့်ပါတယ်ဒါကြောင့်စာမွေးနီမှာအသေးအံစာတွေလိုက်စုလိုက်ချက်တာမျိုးမဖြစ်အောင်စာမွေးမဖြေခင်တလလောက်ခရီးကစာမွေးအတွက်ပြင်ဆင်တာမျိုးတွေအကြံပေးလိုက်ပါရနော် နောက်ဆုံးအနေနဲ့မေမေပရိသတ်လူငယ်တွေကိုတက္ကသိုလ်နေရာတွေမှာပျော်စရာအမှတ်တရတွေဖန်တီးရင်ကျောင်းစာမှာလည်းမလစ်ဟင်းနဲ့တက္ကသိုလ်ကျောင်းသားလူငယ်တွေဖြစ်လာပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါသေးရှင်။ပရိသတ်ကြီးရှင်နောက်များမှလည်းအခုလိုဗဟုသုတရဆရာတွေတင်ဆက်ပေးသွားပါအောင်မယ်ရှင်။အခုဗီဒီယိုလေးကိုကျန်တဲ့တက်တဲ့ဆိုရင်လည်းတင်လို့မိတ်ဆွေများမျှဝေပေးဖို့တောင်းဆိုလိုက်ပါတယ်။